မင်္ဂလာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine Season 5ကြိုဆိုပါရစေ VOA မြန်မာ TV တင်လို့အပါအဝင် VOA အာရှရုပ်မြင်သံကြား Season တွေကိုအာရှ73ဂျူရူကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီခွဲတိုင်းမှာမြန်မာပိုင်း Season 1ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက် Season 2မပြောင်းရင်အထိအချိန်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်ဒါနဲ့ကြောင့်လို့ဒီနေ့ TV Magazine Season မှာဘယ်အကြောင်းအရာကိုတင်ဆက်ပေးမယ်ဆိုတာကိုအရင်ဆုံးမိတ်ဆက်ပေးကြရအောင်ပါရှင်ကောင်းပါပြီခင်ဗျာဥရောပသမဂ္ဂ EU ကနေမြန်မာနိုင်ငံပေါ်အရေးယူပိတ်ဆို့ထားရတဲ့လုံးဝပြန်လည်ရုပ်သိမ်းပေးလိုက်ပါတယ် And today we closed a very long chapter in our relations with Myanmar Burma by lifting the political and economic sanctions only the ဥရောပသမဂ္ဂကမြန်မာနိုင်ငံပေါ်ပိတ်ဆို့မှုရုပ်သိမ်းလိုက်တာကိုမြန်မာနိုင်ငံဂျာယီဝန်ကြီးဌာနကလည်းကြိုဆိုလိုက်ပါတယ်အချိန်ထဲမှာပဲမြန်မာနိုင်ငံကိုကုံသွေးရေးအထူးခွင့်ရေး GSP အစီအစဉ်ထဲမှာထည့်သွင်းဖို့ American ပြည်ထောင်စုကစမ်းစစ်နေပါတယ်နောက်တစ်ခါ Boston Marathon တုံဘုံခွဲသူတွေကနယူးယောက်မြို့ကိုလည်းတိုက်ခတ်ဖို့ကြံရထားတယ်လို့စုံစမ်းစစ်ဆေးသူတွေကပြောဆိုတဲ့သတင်းပါဝင်တပတ်အတွင်းထူးခြားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကောက်နှုတ်ချက်တွေကိုလည်းတင်ဆက်ပေးဖို့စီစဉ်ထားပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်မှာစစ်မှားရေးအတွက်ဆေးကြောက်ကိုအသုံးပြုခွင့်ပေးထားပါတယ် longer a question of whether or not cannabis is going to be legalized it's not even a question of when because we're in that moment right ဒီလိုဆေးကြောက်ကိုအသုံးပြုခွင့်ပေးတဲ့အခြေအနေကနေအမေရိကန်တလွှားဘလောက်ထိကျေပြန့်လာနိုင်မလဲဆိုတဲ့သတင်းဆောင်မကိုတင်ဆက်ပေးဖို့ရှိပါတယ်ရှင်ဒါ့အပြင်အမေရိကန်နိုင်ငံသားတွေအကြားပင်လယ်ထွက်စာအသုံးစားသုံးမှုမြင့်တက်လာတာကြောင့် Washington DC ကပင်လယ်ငါးစီးအခြေအနေကိုတော့ VOA မြန်မာပိုင်းကသွားရောက်ရိုက်ကူးထားတာကိုရှုစားရဖို့ရှိတယ်လို့အိန္ဒိယနိုင်ငံမွန်ဘိုင်းမြို့ကလူနေမှုစနစ်တွေကိုမိမောင်းထိုးပြနေတဲ့ခရီးသွားလုပ်ငန်းအကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်ရှင်ရင်ပတ်စင်တိုင်းတင်ဆက်ပေးနေတဲ့တက်တဲ့အောင်သတင်းလောမှာတော့ပရိရှတ်တော်ဝင်မင်းသားပရိုက်တာရုံငန်းတွေဖွင့်လှစ်ပေးလိုက်တဲ့အကြောင်းတောင်အမေရိကရောက် K-pop ဂီတဖျော်ဖြေမှုနဲ့အချောဆုံးမင်းသမီးဖြစ်တဲ့အရွေးချယ်ခံလိုက်ရတဲ့ဟောလိဝုဒ်မင်းသမီးကဘယ်သူလဲဒီလိုအမှုပညာရဝန်းကကဘာတော်ဝန်းကထင်ရှားရှားကြော်ကြားသူတွေရဲ့သတင်းတွေကိုလည်းရှုစားကြရမှာဖြစ်ပါတယ်ခင်ဗျာကဲကွန်လွင်ရေအခုပထမဆုံးတော့ဒီပြီးခဲ့တဲ့သတင်းပတ်တွင်မြန်မာနဲ့ကမ္ဘာတဝိုင်းကထူးခြားတဲ့သတင်းတွေကိုအရင်ဆုံးပြောပြကြအောင်ပါရှင်။ကောင်းပါပြီခင်ဗျာ။အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံအပေါ်ကုန်သွယ်ရေးဆိုင်ရာအထူးခွင့်ရေး GSP အစီအစဉ်မှာထည့်သွင်းပေးဖို့တုံ့သက်စဉ်းစားနေပြီလို့အမေရိကန်ကုန်သွယ်ရေးအရာရှိတယောက်ကပြောလိုက်ပါတယ်။ဒီလိုပဲမြန်မာနိုင်ငံကိုအရေးယူပိတ်ဆို့ထားတဲ့တံခတ်မှုတွေကို EU ဥရောပသမဂ္ဂကလုံးဝပယ်ဖျက်ပေးလိုက်တာဒါအပြင်နိုင်ငံတကာသတင်းတွေမှာတော့ Boston Marathon ဘုံးခွဲသူညီကိုနှစ်ယောက်နယူးယောက်မြို့ကိုလည်းတက်ခိုက်ဖို့ကြံစီထားတယ်ဆိုတဲ့အကြောင်းအခါဘင်္ဂလားဒေ့ရှ်အထက်ကျုပ်ဆိုင်ရုံရှိတဲ့အဆောက်အဦပြူကြတာကြောင့်သေဆုံးတဲ့သူက260ထိကျော်ရှိသွားပြီဆိုတဲ့အကြောင်းနဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုတော့မဆုမြတ်မွန်ကတင်ဆက်ပေးထားပါဗျာမြန်မာနိုင်ငံကိုအမေရိကန်ပြည်ထောင်စုရဲ့ကုန်သွယ်ရေးဆိုင်ရာအထူးအခွင့်အရေး Generalized System of Preferences GSP အစီအစဉ်ပေးအပ်ဖို့စဉ်းစားနေတဲ့အကြောင်းအမေရိကန်နိုင်ငံသားရေးဌာနရဲ့ကုန်သွယ်ရေးဆိုင်ရာထိပ်တန်းအရာရှိ Demetrios Marantis ကပြောလိုက်ပါတယ် GSP အစီအစဉ်ဟာဆိုရင်တတိယနိုင်ငံတွေရဲ့စီးပွားရေးဖွံ့ဖြိုးရေးအတွက်အခွင့်အရေးပေးတဲ့အနေနဲ့အမေရိကန်ပြည်ထောင်စုကိုအဲ့ဒီအစီအစဉ်ပါနိုင်ငံတွေစီကထောက်ကုံတွေကိုသွေးမယ်ဆိုရင်အကောက်ခွန်ကင်းလွတ်ပေးထားပါတယ်ဒီလိုသုံးသပ်စဉ်းစားနေချိန်မှာပဲဒီအစီအစဉ်ကိုအကောင့်ထဲပေါ်နိုင်ဖို့အမေရိကန်နိုင်ငံသားရေးဌာနရဲ့ကုန်သွယ်ရေးဆိုင်ရာတပ်အမတ်ကြီးဒမီထရီယိုမာရင်တက်စာမြန်မာနိုင်ငံကိုရောက်ရှိနေတာဖြစ်ပါတယ်မြန်မာအာဏာပိုင်တွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်တပ်အမတ်ကြီးမာရင်တက်စာတောက်ကြနေတော့ကတော့ရန်ကုန်အမေရိကန်စင်တာမှာမြန်မာနိုင်ငံကပါမောက်ခတွေနဲ့ចောင်းသားတွေပါဝင်တဲ့လူမှုပရိသတ်အချို့ကိုအမေရိကန်ရဲ့ကုန်သွယ်ရေးနဲ့ကမ္ဘာကုန်သွယ်ရေးမြန်မာနဲ့ဘယ်လိုဆက်ဆက်နိုင်မလဲဆိုတာတွေကိုရှင်းလင်းပြောကြားသွားခဲ့ပါတယ် So the whole point of GSP is to help create jobs and create economic opportunities through exports ဒီ GSP စနစ်ကြီးတစ်ခုလုံးကိုခြုံငုံထားတဲ့အချက်ကတော့အလုပ်ကံတွေဖန်တီးရေးနဲ့စီးပွားရေးဆိုင်ရာအခွင့်အလမ်းတွေဖန်တီးရေးတို့မှာအထောက်အကူဖြစ်ဖို့ပါဒီအတွက်အမေရိကန်အနေနဲ့ဖွံ့ဖြိုးဆဲနိုင်ငံကကွန်ပစ္စည်းတွေကိုအခွန်မကောက်ဘဲနဲ့တင်သွင်းခွင့်ပြုနေတာပါမြန်မာနိုင်ငံဟာတန်ရန်ဇာတတွေကိုတဘာဝထွက်ကုန်ပစ္စည်းတွေကိုပေါ်ကြော်ဝပြီးတော့ဒီနှစ်အကုန်လုံးမှာအမေရိကန်ပြည်ထောင်စုစီကနေ GSP အစင်တန်းပြန်လည်ပေးရချင်းခံရဖို့နဲ့အကျိုးကျေးဇူးတွေခံစားရရှိဖို့အလားအလာတွေအမြောက်အများရှိနေပါတယ်တစ်ချိန်တည်းမှာပဲ EU ဥရောပသမဂ္ဂအနေနဲ့မြန်မာနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတွေကိုပြန်လည်ရုပ်သိမ်းဖို့ EU နိုင်ငံသားရေးဝန်ကြီးတွေကဧပြီလ23ရက်နေ့မှာဆုံးဖြတ်လိုက်ပါတယ်။ EU ရဲ့မြန်မာအပေါ်အရေးယူတံခါးမှုတွေဆိုင်းငံ့ထားရကနေအပိသက်ဖယ်ရှားမယ်လို့ကြေညာလိုက်ပြီးတဲ့နောက်မှာပဲမြန်မာအစိုးရနိုင်ငံသားရေးဝန်ကြီးဌာနကလည်းဒီအပေါ်မှာကြိုဆိုကြောင်းကြေညာပါတယ်။မြန်မာနိုင်ငံမှာပြီးခဲ့တဲ့နှစ်နှစ်အတွင်းပြုပြင်ပြောင်းလဲမှုတွေတွေ့ရသလို
Now to have Bubian Piala Murray, Lopo, Doha, Bidia, and Nine, Kulu, Yeyu Murray, was your thing like that, Piedelu, EU, Yoba, Damagaya, Topian, Jatema, Popiavare, Brunei, Nanga, Yanni, Yamanang, and Jai, Tanaga, ASEAN, Yaya, Nunjai, Mu, Uang, Lingaro, EU, Yaku, Yati, Jeha, Yamanang, Yachi, and Nirigo, Tinha, Sidelu, Piotavare, the same name, Mabe, EU, Kulu, Yeyu Murray, your thing like that, Boma, Luku, Yepurigaro, Sodi, Elu, Vivan Javare, Yamanang, and Dwayne, Lunesu, Lumuri, a Jamper, Kayara, Abawe, လူခွင့်ရေးဆိုင်ရာစိုးရိမ်စရာတွေရှိနေတော့မယ်လို့လူခွင့်ရေးအဖွဲ့တွေကဝေဖန်ထောက်ပြနေပါတယ်။မြန်မာအစိုးရကနိုင်ငံရေးအကျဉ်းသား50နဲ့900ယောက်အပါအဝင်အကျဉ်းသား60နဲ့300ယောက်ကိုနိုင်ငံတော်သမ္မတရဲ့အမိန့်နဲ့ဧပြီလ23ရက်နေ့ရုံးကလွှတ်ပေးလိုက်ပါတယ်။အခုလွှတ်တဲ့အထက်မှာပါလာတဲ့နိုင်ငံရေးအကျဉ်းသားရေထဲမှာနိုင်ငံရေးအကျဉ်းသားစစ်စေးရေးကော်မတီကအစိုးရထံတရားဝင်တင်သွင်းထားတဲ့န
Mia Kuni Sang Shao Yi Puega Piovari, Nangai Agenda CCE Comedigo, a Soyaga, Puezi, Baby, and now by Ma Daha, Patamazon, a thought, Lola Gere, Nangai Agenda Ripipare, Dabi Mele, Nangai Agenda CCE Comedigani, Tamarago, Timbiatare, Nangai Agenda Sayene, a cool Lulare, Sayin Jama, Guachani Raja, Jane the Rigo, Sabido, Lubibo Dre, Nangai Agenda CCE Comedy, Udema, Bawene, AABB Nangai Agenda Mia Kuni Sao Shao Yi, Ting at Down Solai Bari. A poor way, saying and Bawine, ASEAN Puejigo, EU, Yoba, Tamaga, Bones and Lumu, Seaboy, Dianwangi, Kure, Pila, Joba, Huriha, Ayazia, Chini, Pinilu, ASEAN Gansamiga, Biola Bari, ASEAN Seaboy, Dianwang, Possangi, Atom Huapi, Dedarin, and Nanga Bong, Suinzia, Gisaya, we will soon get Jare, Nayaja, ASEAN take this, you will wear Bima, Tobian Jetema, Popia like Dava, Natal Sanga, who named Ma, Lubal, Tan Chowyajo, Shige, ASEAN Nangan Rigo. A Taiwanese to Kure Pi and Possambo, Lu at the Sang Yetche, Nian Nazane, Google, account, Poppy Dravilo, Sovare, April Nasa Lian, Nasangayan, Niaja Lode, ASEAN Gansan Dune, Ted DC Wego, Yamanang Adamra Udin Sangle, Tayakerava, Yamanang and Rim Chinid, Jatana Yadrigo, Tinin the Ningai Drebo, Yama Soya, Sangyan Nide, Lu Yongji Jang, Indonesia Ningajayo Winji, Madi Nadaliga Waga, the Rindal Drigo, Piovare. Boston Marathon Bongwe Muma, Dandia Pekanyadu, Nayaha, New York Muga, Times Square, Tingaya, Niagoba, Daikai Po, Jiman Tajarelu, New York Muro, Michael Bloomberg, Piola Bari, Dandia Pekanyare, Nigo, Niotega, Adeshin Janet, Nipidu, Joha Sanayev Yet, Tuasu Jemma, Druha, New Yorko, Dwabiro, Pakwe, Daikai Muri, Lopo, Janue Ralu, Songzan Sicilia Murigo, Piore Chow, New York Muro, and Bloomberg, Goga Biro, Piotarava, Boston Bonquem, Mune Badaluro, American Bahu, Soya Tanglai, Yashiriha, Russia, Tigo, Dwabiro, Dandia Picanyar, and Higo, Nia, and Mibarigo, Dwaya, Sisi, Mibiangevari. Bangladesh Nangam Muro, Daga, Pimbega, Saudu, Pioja, Dwarajan, they so net Duha, Tonya Chauce, Jodabiro, Adeshian, Janet Dure, Chilo, Shinya, Abia Siri, Jama, Shapwe Muri, Sabiro, Loni Javari. Gezailo Dariha, Mayamanabe, Shapwe, Gezailo, and Rigo, Loni Jabiro. A PSC Jarema, Pay me Nina and Durie, Gudan Rigule, Jani Arelu, Piovare. Ebralan Say, Lianirunga, Piojagere, Edisa Uma, Bandakuye, Ziza and Rine, Tejo Sayon Rishinirava, Piojare Chema, Lubang, Thonan Jo, Shimelu, Kamantarava, Lubang Taujogaro, Tiga and Tayagebare, Lubala Piasoni, the Lesurago, Anavanriga, a teacham of Yodi Babu. Pyomajagin de Yagabe, a Johnny Dreamo, Eddie Sa Uregani, Luri Tokwa Jabu Dre, Anabanuga, the Big Arime, a Tejo Sayon Banshiniga, did the Bejago, Malinaga, Wulu Jega Piovare, a who Eri Banshinha, Trabini Biro, Tugu Maya on Pansy, a Piabime, Subiro, Winjijo, Sheikh Hasinaga, Piot Habarishin. American Massacre Tonsamu, Piazu Uriya, Diamu Mime, American Napachan, California Pinema, Taukua, Kuza Chakunegreva. ကျမ်းမာရေးအတွက်စေးကြောက်အသုံးပြုတာကိုခွင့်ပြုထားပါတယ်။ဒါကြောင့်ကယ်လီဖိုးနီးယားပြည်နယ်အတွင်းစေးကြောက်အသုံးပြုခွင့်ကိုဘယ်လိုကန့်သတ်မလဲဆိုတာဆွေးနွေးနေကြသလိုဒီပေါ်မှာဖက်ဒရယ်ပြည်ထောင်စုဆွေးရကဘယ်လိုအဆုံးဖြတ်ပေးမလဲဆိုတာကိုလည်းစောင့်ဆိုင်းနေကြပါတယ်။ဒီကြောင့်ကိုတော့ Los Angeles မြို့ကနေမိုက်အိုဆူလီဗန်သတင်းပေးပို့ထားတာကိုကိုသားညင်ဦးကတင်ဆက်ပေးမှာဖြစ်ပါတယ်။ California ပြည်နယ်အော့ကလန်မှာရှိတဲ့ဟာဘာဆိုက်ကျမကြီးဌာနဟာအမေရိကန်ပြည်ထောင်စုအာဏာပိုင်တွေကလည်းဒီစည်းကမ်းကိုထောက်ခံနေကြပါတယ်။ဒါပြင်ဒီပြည်ထောင်စုအာဏာပိုင်တွေဘက်ကဒီစည်းကမ်းကိုပိတ်ပစ်နိုင်ဖို့ကြိုးပမ်းချက်ကိုလည်းပြန်လည်ခုခံချပနိုင်ဖို့အတွက်
ဒီလိုမျိုးအမေရိကန်တလှဘလောက်ထိကျေပြန့်လာနိုင်မလဲ။ဒါပေမဲ့လည်းအဲ့ဒီစည်းကမ်းကိုတည်ထောင်သူတူဖြစ်တဲ့စတီဗ်ဒီအန်ဂလိုကတော့စေချောက်တနင်္ဂနွေနေ့တိုင်းနာထိတရားဝင်မှုဖြစ်လာအောင်စတင်အခုလှုပ်ဆောင်မှုတွေရှိလာပြီလို့ပြောနေပါတယ်။ The real question is တကယ်မိကုန်းကတော့တရားဝင်ဖြစ်လာအောင်ဘယ်လိုလုပ်မလဲဆိုတာပါ။ဒီလုပ်ငန်းတွေကိုဘယ်လိုပုံစံလုပ်ကြမလဲ။စီးမင်းတွေကိုဘယ်လိုထားမလဲဆိုတာပါပဲ။ Los Angeles မှာတော့ကျမရဲ့အတွက်အသုံးပြုခွင့်ပေးတဲ့ဆေးကြောက်ဆိုင်တွေအလျင်မြန်ကိုပဲများပြားလာနေပါတယ်။ထိမရလောက်အောင်ကိုများပြားလာတယ်လို့ဒါကိုထောက်ခံသူတွေကတော့မှပြောလာပါတယ်။တာမန်ခေါင်းကိုက်တာအိတ်မပြောတာအစရှိတဲ့ဒီဝေဒနာတွေအတွက်ဆောင်းဝင်ဆေးထောက်ခံစာယူပြီးတော့ဒီကျမရဲ့အတွက်ဆိုပြီးတော့ဆေးကြောက်ဝယ်ယူအသုံးပြုခွင့်ရှိပါတယ်။Los Angeles မြို့မှာဆိုရင်ပဲအခုဆိုလို့ရှိရင်ဆိုင်ပေါင်းက1000ကျော်ကိုရှိနေပါပြီ။ဆေးကြောက်ဟာ သူ့အတွက်ကင်ဆာယောဂါကိုအားနည်းသွားအောင်လုပ်ပေးခဲ့တယ်လို့အယ်လီမြို့ကောင်စီရဲ့ဒီအဖွဲ့ဝင်ဘီလ်ရော့စန်ဒယ်ကပြောပါတယ်။အခုဒီမေလရွေးကောက်ပွဲမှာအရေးပါလာမယ့်အကြောင်းအရာ၃ခုထဲမှာတစ်ခုဖြစ်တဲ့ ပြောစတရောင်းကျွန်တော်ကျမကြီးကတော့ကောင်းလာလို့ခံစားရပါတယ်နောက်ထပ်အသက်ရှင်ရှင်နေရအောင်မယ်လို့ခံစားရပါတယ်ဒီအတွက်ဆေးဘက်ဝင်ကျမကြီးအတွက်ဆေးကြောက်ကိုကျေးဇူးတင်လို့ပါတယ်စစ်တမ်းတွေအရဆိုရင်တော့ကယ်လီဖိုးနီးယားဒေသခံ86ရာခိုင်နှုန်းကဒီကျမကြီးအတွက်ဆေးကြောက်3ဆွဲခွင့်ကိုထောက်ခံကြပါတယ် လက်ရှိအဖြစ်ဆိုရင်တော့ဝါရှင်တန်နဲ့ကိုလိုရာဒိုပြည်နယ်တွေမှာတရားဝင်ခွင့်ပြုထားပြီးပါပြီ။ဝါရှင်တန်ပြည်နယ်မှာဆေးကြောက်ပမာဏအနည်းငယ်ကိုအပန်းဖြေအသုံးပြုဖို့အတွက်တရားဝင် 3ဆွဲခွင့်ပေးခဲ့ပါတယ်။ကိုလိုရာဒိုပြည်နယ်မှာလည်းအလားတူပါပဲ။ဒီပြည်နယ်နှစ်ခုစလုံးမှာတော့ဆေးကြောက်ပင်စိုက်ဖြိုးရောင်းချတာတွေအတွက်စီးမင်းတွေကိုလက်ရှိအခုရေးဆွဲပြင်ဆင်နေကြပါတယ်။ဒါပေမဲ့လည်းအမေရိကန်တနင်္ဂနွေနေ့တိုင်းတာနဲ့ဒီပြည်တော်စုဥပဒေအတိုင်းဆိုရင်တော့ဆေးကြောက်3ဆွဲမှုဟာတရားမဝင်ဖြစ်တဲ့သတ်မှတ်ခံထားပါတယ်။ဆေးကြောက်ဟာ Marijuana these days is not the marijuana. အခုထွက်နေတဲ့ဆေးကြောက်တွေဟာကျွန်တော်တို့ဟိုအရင်အထက်တန်းကျောင်းနဲ့ကောလိပ်မှာရှိစဉ်တုန်းကထွက်ခဲ့တဲ့ဆေးကြောက်မျိုးတွေမဟုတ်ပါဘူး။အဲဒီတုန်းကမက္ဆီကန်ဆေးကြောက်မှာအများဆုံးရှိလာ THC အစင်က3ရာခိုင်နှုန်းကနေ9ရာခိုင်နှုန်းလောက်ပဲရှိပါတယ်။အခုဆိုရင်တော့ဒီဆေးကြောက်တွေမှာ THC ပေါင်းမှုက5ရာခိုင်နှုန်းကနေပြီးတော့ရာခိုင်နှုန်း20အထိရှိပါတယ်။ဒါဟာအသက်မပြည့်သေးတဲ့လူငယ်တွေအတွက်တော့ပြဿနာရှိပါတယ်။ ဒါပေမဲ့လည်းအခုဒီအငင်းပွားနေကြတာကတော့ဆေးကြောက်တွေကိုလုံးဝတားမြစ်ဖို့တော့မဟုတ်ဘူးလို့ဆေးကြောက်ဆိုင်ပိုင်ရှင်ဖြစ်တဲ့စတီဗ်ဒီအန်ဂလိုကပြောပါတယ်။ တကယ်မေကုန်းကတော့ဘယ်လိုမျိုးတည်ဝင်လှုပ်သွားမလဲဆိုတဲ့ကိစ္စပါ။ဒါကြောင့်မလို့ဘ ഹു စုရအာဏာပိုင်ဘက်ကဒီမေကုန်းကိုဘယ်လိုတုံ့ပြန်မလဲဆိုတာကိုတတိုင်းပြည်လုံးကစောင့်ကြည့်နေကြတယ်ဆိုပြီးတော့စတိဗ်ကပြောဆိုသွားပါတယ်ခင်ဗျာ။ အင်္ဂါမနက်ပိုင်းကနေပြီးတော့စနေမနက်ပိုင်းထိလည်းနေ့စဉ်တီဗီသတင်းလွှာအစီအစဉ်ကိုမနက်ည9:00နာရီတင်ဆက်ပေးနေပါတယ်။ VOA ရဲ့ TV အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်ကြံပြုကြည့်နေဆိုရင်တော့အီးမေးလ်လိပ်စာ Burmese@voanews.com/sayida9ကြပါရှင်။အမေရိကန်နိုင်ငံသားတွေကြားပင်လယ်ထွက်အစားစာစားသုံးမှုနှုန်းပြီးခဲ့တဲ့နှစ်တွေကစပြီးတော့မြင့်တက်လာပါတယ်။အခြားအသားငါးတွေနဲ့နှိုင်းယှဉ်ရင်ပင်လယ်ဇာတွေမှာကယ်လိုရီဓာတ်ပါဝင်မှုနှုန်းနည်းပြီးတော့ငါးကထွက်တဲ့အဆီဓာတ်ကလည်းလှူကျန်းမာရေးကိုအထောက်အကူဖြစ်စေတဲ့အတွက်ကြောင့် ပင်လယ်ဇာကိုစားကြတာဖြစ်တယ်လို့ပင်လယ်ဇာစားသုံးသူတချို့ကပြောကြပါရတယ်။ဝါရှင်တန်ဒီစီမြို့တော်ကပင်လယ်ရေဇာတွေရောင်းချနေတဲ့ငါးဆင်းမာကိုပဲတစ်နှစ်တစ်နှစ်ဈေးလာဝယ်ချသူထောင်ထဲချပြီးတော့ရှိနေတာပါ။ဒီအကြောင်းကိုတော့ငါးဆင်းကိုကိုယ်တိုင်သွားရောက်သတင်းယူခဲ့တဲ့ VOA ဝိုင်းတော်သားကိုကျော်တိန်ခါကဆက်ပြီးတော့တင်ဆက်ပေးပါမယ်ရှင်။အမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ပို့တိုးမှန်မြေကမ်းတစ်ခုပေါ်မှာရှိတဲ့ဒီငါးဆေးကြီးဟာလေသာရဲရဲ့တွေမှာဆိုရင်ပို့လိုပဲဈေးဝယ်လာသူတွေနဲ့စီကားနေတာပါ။အထူးသဖြင့်ပင်လယ်ဇာလက်လက်ဆက်ဆက်ပုံမှာစားကျင်နေဆိုတဲ့လူတွေရဲ့စုံမှတ်ဆိုရင်လည်းမမပါဘူး။ဒါတွေမကသေးပါဘူး။ဝါရှင်တန်ဒီစီမြို့
1805 ခုနှစ်ကတည်းကစပြီးဖွင့်လှစ်ခဲ့တဲ့ဒီငါးစည်းကြီးကတော့အမေရိကန်ပြည်ထောင်စုမှာရှိတဲ့တပ်တန်းရင်ဆုံးငါးစည်းတွေကတစ်ခုဖြစ်ပါတယ်
Nizin Town Chibi Yala Jare Ziwe to read where Peneza Mumugu Yoncha Pini Dava. Ashadega Nazi Jirima Tuyare Daimawe. Bazon, Bazondo, Gana, Nabodin, Nadalau, Naba, Naku, Telabia, Yibawene, Bijing Arabi, the Chapin Letra Namuzongule, Yoncha Nidawa, Dari Magadiwau, Peneza Saint the Goma Sajinet to read Dado, Selmone Dunang Arabi. We come to the wharf about two times a month, try to get here with the family because we love seafood. ကျွန်တော်တို့ ဒီ ငါးစီး ကို တလ ၂ချိန် လောက် တော့ လာ ပြစ် ပါတယ်။ ဒီ နေရာ ကို မိသားစု လိုက် လာ ပြစ် အောင် ကြိုးစား ကြ ပါတယ်။ ဘာလို့ လဲ ဆို တော့ ကျွန်တော်တို့ တမိ သားစု လုံး က ပင် လယ်စာ ကြိုက် တယ်ဗျ။ Washington DC Maryland နဲ့ Virginia ပြည်နယ် တွေ မှာ လဲ ဒါ မျိုး ဆိုင် နေ တော့ ရှိ တာ ပေါ့ ဗျာ။ ဒါပေမဲ့ ဒီလို နေရာ မျိုး တော့ တိတ် ပြီး မတွေ့ ရ ပါဘူး။ ကျွန်တော်တို့ မိသားစု က ဒီ ဈေး က ပဇွန် နဲ့ မုတ် ကောင် ပို့ ပြီး ကြိုက် ပါတယ်။ တချို့ကြတော့လေပိုတိုမတ်မြည်ပြီးရဲ့အလှကိုငေးကြည့်ရင်ပဇွန်နဲ့ပင်လယ်ကနန်းပေါင်းစားရတဲ့အရာသာကဘာနဲ့မှမတူဘူးလို့ပြောပါတယ်ကယ်ရိုလင်းရက်ဖန်ကတော့ဝါရှင်တန်ဒီစီကဒီငါးစီးကိုမိသားစုဒါမှမဟုတ်မိတ်ဆွေတွေနဲ့မကြာခဏရောက်လာတတ်သူပါ We come here very often. We bring our friends and we bring family. ပါရိုဒီနီယာကိုမိသားစုတငယ်ချင်းတွေနဲ့မကြာခဏလာပါတယ်ပင်လယ်စာမျိုးစုံစားရတာကြိုက်ပါတယ်ပဇွန်ကတော့ဒီမှာပဲစားလိုက်တယ် ဒီနေရာကိုရောက်တာဒါပထမဆုံးအကြိမ်ပါဆိတ်ဝင်စားပြီးပြောဖို့လဲသိကောင်းပါတယ်မိသားစုနှစ်ပတ်လဲအထိမ့်မဲ့အနေနဲ့ဒီနာကစားတော့ဆိုင်မှာစားတော့ပြီးတော့ဒီမှာဈေးလာဝယ်တာပါရှင်တကယ်ကိုတာရတဲ့နေလေးတစ်နေ့ပါပဲဝါရှင်တန်ဒီစီကဒီပင်လယ်စာဈေးကွက်ဟာမြို့တော်ဝါရှင်တန်ဒီစီကိုအဓိကဝင်ငွေရအောင်လုပ်ပေးနေတယ်စီးပွားရေးလုပ်ငန်းတွေကတခုဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီပင်လ
ဒီနေ့နိုင်ငံမှာဒီစီးရဲသားရက်ွက်တိထဲရအကြောင်းရိုက်ထားတဲ့ရုပ်ရှင်ဇာတ်ကားနဲ့တူတယ်။အော်စကာကြီးတော့အများကြီးရသွားတယ်လေ။ဟုတ်တယ်ရှင်။ဒီအဲ့ဒီလိုမျိုးဒီနိုင်ငံတကာဒီကားတော်မှာစိတ်ဝင်စားရတယ်ဒီလိုမွန်ပိုင်းမျိုးစီးရဲသားရက်ွက်လူနေမှုဘဝတွေကိုဒီမိမောင်းထုတ်ပြထားတဲ့ခီးသွွားလုပ်ငန်းတစ်ခုပေါ်လာတယ်ပေါ့နော်။ဒီ drum be ရက်ွက်ဆိုတာကစီးပွားရေးအချက်အချာကြားတဲ့မွန်ပိုင်းမြို့တွင်းကဆက်မှုကုန်ထုတ်လုပ်ငန်းပေါ့လေအဲ့ဒီမှာအရေးပါတဲ့နေရာပေါ့လေအဲ့ဒီရက်ွက်ကလူနေမှုအခြေအနေတွေကိုမိမောင်းထုတ်ပြနေတဲ့ခီးသွွားလုပ်ငန်းကုမ္ပဏီတစ်ခုအကြောင်းကို VOA သတင်းတောင်းအရူပန်ဒီကနေပြီးတော့သတင်းပေးပို့ထားတာကိုမက်ခွာညိုကအပြည့်စုံဆက်ပြီးတော့ပြောပြပေးပါမယ်ရှင်နှစ်စတူရမ်းမိုင်ပတ်လည်လောက်ပဲရှိတဲ့ Dharavi ရက်ွက်ကလေးဟာကမ္ဘာပေါ်မှာဆင်းရဲသားလူဦးရေအထူးတက်ဆုံးဒေသတစ်ခုဖြစ်ပါတယ်တခါတုန်းကတငါရွာလေးတစ်ခုအဖြစ်တည်ရှိခဲ့တဲ့အိန္ဒိယနိုင်ငံကဒရာဘီရွာကလေးဘလို့ပြောင်းလဲသွားခဲ့တယ်လဲဆိုတာကိုအသက်80အရွယ်ဒေသခံတဦးဖြစ်တဲ့နီမာနတ်ခမ်ကအခုလိုပြောပါတယ်လွန်ခဲ့တဲ့နှစ်ပေါင်း90လောက်တုန်းကတော့ဒီနေရာဟာနေရာလွတ်တွေအများကြီးနေပါအခုတော့လူတွေကပြစ်သိပ်ကြန့်ညံ့နေတာပါReality Tours and Travel အဖွဲ့ကကမ္ဘာလက်ခရီးသွားတွေကိုပြပန့်ခတ်စီကားနေတဲ့ဒီမိုဘိုင်းမြို့ရဲ့အနီးပတ်ဝန်းကျင်မှာဒီလိုအရက်မျိုးလဲရှိပါသေးလားဆိုတာသိရဖို့ခရီးသွားဧည့်သည်တွေကိုဒီနေရာကိုခေါ်လာပြလိမ့်ရှိပါတယ်။ Reality Tours and Travel အဖွဲ့ရဲ့ရည်ရွယ်ချက်ကအပေခံဆင်းရဲသားတွေရဲ့လူနေမှုဘဝတွေချုပ်ငြိမ်းစေရေးဖြစ်ပါတယ်။ Real Tours and Travel အဖွဲ့ရဲ့အလုပ်မှုဆောင်ဒါရိုက်တာ Stephanie Hayes ကဒီလူတွေနဲ့ဒီရက်ွက်ကိုမြင်ရတဲ့အခါမှာဧည့်သည်တွေကတအံ့တအောဖြစ်ခဲ့ကြရတယ်လို့ပြောပါတယ်။ That's what people don't understand. There's hospitals. ဆေးရုံတွေ၊ကျောင်းတွေ၊နောက်စီးပွားရေးလုပ်ငန်းတွေလည်းရှိရဲ့ဒီနေရာလေးကလူတွေဒီလောက်တောင်ဆင်းရဲနေတာကိုနားမလည်ကြပါဘူး။ဒ
Dinia ma samulung and ule shibare. Dinia lima, saza ayaya shinibare. Luriga tagobe. An old jipini jare lutima temare. Samulung and regale, a diga, lama jiwi, the shaw loma shinire. Dane, Dharavi. Dilout singe nidago, Luriga namale nijabe pini jaraba. Mumbai mio ida mam, you lead the mulu pinire, Dharavi yakweha. Tanima, American dollar, tan choyang as a jobu, see why ye lepani mushivare. Drabi say that yakwema, let load the ye busy to load the lungang and be. Plus, did you see how new pian don't you the lung and tea? A canta canne, sayon to culo, low load nijare, a cambanga, the thong jo shivare. Malik Abdulaga, do pay a lungo, sayon to coup pite. The plus, did you see how new garden, plus, did a seed pian be or to load the lungango, and we second had a duga. Jo item Amara India me bantai. Indian and do bear plastic gunjob, you seem so. Chinosi are gunjan in a tolo jaraba. Chinorea gunjaniga, Sambulunga, Giri, Yaldobido. Adi sayon yurigani, gunjoto bido. India pirin sequayo, yibas, yuguba, timbova. Realty dos gomniga, Abdulaya, Sibai, Longansigo, Ederigo, late abido, Kotwale Shivare. Drabi yakwetega, Lumhubuarema, Chinja and Nashamishi, Pelo Piasiremishi, Gamo Piamuremishi, Vene. Nitai Nijarago, Piatavo, Juzani Recha, Reality Dose Comdiga, Piovare. Reality Dose Comdiga, 2 year Kizwa Lunganga Yare, when we yet should say Yakai Nongo, Sieda Yakuago, Pian Bibare, Dingwiri Net, Sieda Yakuetama, Nitanjare, Kalirigo, Puzu Piotamo, Ditagan Rigo, English and a computer, Juanje, and Tijabibu to a thong Pubare. Bigger and Nidonga, Nanganjada, Miazu Pite, Lubound, the Town Jogo, Eri Titasigo, Duruga, Le Pacotagevare. Kairan Jahaf Lu, Mumbai, Titagan, Releve, Eri Yakuago, Le Toya Kejavare. For me, Dharavi was a place, just a place where you know people. No, took out Dharavi Sura, Lolongo, CN, Nambadu, Nitanja, and Niat Kuba, Samulung, Lucia Kanjavi, Lam Yaranyama, Lucian, Motin, Lame, Sura, General Kamara, Dumibo, Nabi, Dinia Liga, Nibiole. Bombene Indian and to a Samu Kontopia City, Pian with Piniava, Tajone, Geno Dreto, Dant or Pierre Bobia. A cooker maro, Lamani drink, Drabi Yakuago, Kimmi Mubia de Coupilla, Lelly Z, Yanza in Ripare, then did Yapame, Ea Siman Gaine, Kimmi Sa Urego, Sato, Disapo Season Nivare, Sienda Yakue Chicani, Pianle, Laroma Pipime, Siway Long and by Maro, Chienzo, Dime, Sabishi Nijabu, Miaga, Miolin Nijara, Piparation. ແກ່ຄູອະປັດສິນດິຊັນດີຈາຊີຊັນທີ່ຄູເລ່ໄປຈາລາຍາມມາຄະຍາກໍມາບີຊິອະນຸປညာຊິນຫນွေປາວິນနိုင်ငံດະກາກະເທມໂປຈໍຈາດຸຣີຍະຕະຫຼິນຕຸຕຸຖ້ວຖ້ວຣີກູປ່ຽບປ່ານີເດຕັດຕັດຍາງຕະຫຼິນລວາຊີຊັນເລ່ຈາວ່າບີຊິແມ່ຍຕະນາຈໍກາຊີຊັນຕິນສັດຖ້າລະຜິດປາໄດ້ຊິ ဘရစ်ဆာဒေါ်ဝင်မင်နာဟယ်ရီဟာအုံနာမှာထိခိုက်ထားသူတွေကိုထောက်ပံ့ကူညီပေးသွားမဲ့ဘရာဟီတာအဖွဲ့တစ်ဖွဲ့ရဲ့ရုံးချုပ်တစ်ခုအင်္ဂလန်နဲ့အလဲပိုင်းနော်တင်နမ်မြို့မှာဖွင့်လှစ်ပေးလိုက်ပါတယ်ဟက်ဒဝေးလို့ခေါ်တဲ့အဲ့ဒီဘရာဟီတာအဖွဲ့မှာ1920ထောင်900ကိုဆက်တခုနှစ်နဲ့1920ကာလအတွင်းမှာမင်နာဟယ်ရီရဲ့မိခင်ဖြစ်သူဝေလမင်းသမီးဒိုင်ယာနာကဒေါ်ဝင်
ဝေးဖွဲ့ဟာအုံနောက်ကိုဒဏ်ရာရပြီးတော့အသက်မသေးဘဲနဲ့ရှင်သန်နေထိုင်နေသူတွေသူတို့ရဲ့မိသားစုတွေနဲ့သူတို့ကိုပြုစုပေးသူတွေအတွက်ကူညီမှုတွေဝန်ဆောင်မှုတွေပေးနေပြီးတော့သူတို့လိုအပ်တဲ့သတင်းအချက်အလက်တွေကိုလည်းပေးအပ်နေတဲ့အဖွဲ့ဖြစ်ပါတယ်အဲ့ဒီ headway ဌာနချုပ်တဲ့အဆောက်အုံရဲ့အပြင်ဘက်မှာတော့မင်းသားဟယ်ရီကိုကလေးတွေလမ်းတွေဝှေ့ရမ်းပြီးတော့စီးကျူခဲ့ကြပြီးတော့သူကလည်းကလေးတွေနဲ့တော်တော်ကြာအောင်စကားတွေပြန်ပြောခဲ့တာပါ။အုံနောက်တရားရထားသူတွေဘဝကိုဘယ်လိုရှင်သန်ရည်တည်နေလဲဆိုတာကို headway အဖွဲ့ဝင်နှစ်ဦးကမင်းသားကိုသရုပ်ပြခဲ့ပါတယ်။အဲ့လိုမျိုးဝေနာခံစားနေရသူတွေဘယ်လိုထိတွေ့ခံစားမှုတွေရှိလဲသိရအောင်လို့မင်းသားဟယ်ရီကိုရာဘာလက်အိတ်အထူးကြီးဝတ်ခိုင်းပြီးတော့အဖြူရောင်အရာဝတ္ထုထူထူတွေနဲ့ပြည့်နေတဲ့ခွက်ထဲမှာထည့်ထားတာဘာဖြစ်စီလဲဆိုတာမှန်အောင်ပြောဖို့အတွက်အာယုံခံခိုင်းကြည့်သလိုကလေးရဲ့အနီးကိုလက်တစ်ဖက်ထဲနဲ့လဲပေးဖို့လည်းခိုင်းခံရတာပါ Headway ရုံးချုပ်တရားဝင်ဖွင့်လှစ်မှုမှာတော့မင်းသားကအခွင့်တစိပြားပေါ်မှာအုတ်ထားရဲ့ဝတ်ဆောင်ကိုပြန်ဆောင်ပေးခဲ့ပါတယ်အဲ့ဒီတစိပြားပေါ်ကနေရမှာတော့သူ့ရဲ့မိခင်မင်းသမီးဒါယနာရဲ့အဖြူမဲဓာတ်ပုံကိုတွေ့နိုင်ပါတယ်အဖွဲအမှန်တစိပြားပေါ်မှာလည်းမင်းသားဟယ်ရီရဲ့ယာဉ်တွေ့တဲ့HRH Prince Harry of Wales လို့စာတမ်းထိုးထားပါတယ်ရှင်။အရှောင်းကနာမည်ကျော် Super Junior ဆိုတဲ့ Korea Pop ဂီတ
အတူကောက်ကတော့ K-pop ပါ K-pop လို့ပဲအားလုံးကလည်းခေါ်ကြတာပါအဲ့ဒီ K-pop အဖွဲ့ကနေကျော်ပြီးတောင်အမေရိကမှာပါကြော်ကြတဲ့သတင်းကတော့ဧပြီလ24ရက်နေ့ကပဲ Super Junior ဆိုတဲ့ကောင်လေးတွေနဲ့ဖွဲ့စည်းထားတဲ့ K-pop ဂီတာအဖွဲ့ကအာဂျင်တီးနားနိုင်ငံ Buenos Aires မြို့တော်မှာသွားပြီးတော့ဖျော်ပြီးတော့အာဂျင်တိုင်းလူငယ်တွေတဲတဲလှုပ်အားပေးခဲ့ကြတာပါကမ္ဘာလှည့်ဖျော်ပြရေးခီးစဉ်ထွက်လာတဲ့ Super Junior ရဲ့စင်မြင့်ဖျော်ပြပွဲကိုကြည့်ရဖို့အတွက်ပရိသတ်တွေအစောကြီးတည်းကတန်းကြာကြီးစီးခဲ့ရပြီးတော့ Mr. Simple ဆိုတဲ့သူတို့အဖွဲ့ရဲ့နာမည်ကျော်တချင်နဲ့တီဆိုဖျော်ပြတော့ပရိသတ်တွေကဆိုင်းဘုတ်တွေထောင်ကြအော်ဟစ်ခုံပေါက်ကြနဲ့အရန်ကိုအားပေးခဲ့ပါတယ်။အခုလိုမျိုးအာဂျင်တိုင်းပရိသတ်တွေစီကတဲတဲလို့အချစ်တွေရရှိထားလို့တိတ်ကိုပြောပါတယ်လို့ Super Junior အဖွဲ့တွေက Anchor ကပွဲမဆောက်ခင်မနက်ပိုင်းမှာပဲသတင်းစာရှင်းလင်းပွဲမှာပြောသွားတာပါ일단 저희 슈퍼 주니어에 이렇게 큰 관심을 주셔서 너무 감사드리고요. 트로 딜라우 저너로고 친이라 양고 제주 됨아리. 저너로의 베이트 아르헨티나 룽에르고 뼈진다가로 저너로 케이팝 기타고 롱와고 떠웬 칸사비어 아비자마 소라바레. 저너로 어퍼에 떠퍼레고마 못바오. 타차 케이팝 어퍼레고레 아비자바바야. 저너로이 아롱 코리아 인제무고 고자뷰바레. 저너로 나이겐예 인제무고 ကမ္ဘာ့ပို့ပြီးစိတ်ဝင်စားလာကြပြီးတော့မေတ္တာတဝင်ရှိကြစေဖို့မျှော်လင့်ပါတယ်လို့ပြောသွားခဲ့ပါတယ်။ဆိုးမျိုးတော်မှာဖြော်ပြပွဲစတင်ပြီးတော့တကမ္ဘာလုံးကိုလှည့်လည်ပြီးတော့ဖြော်ပြမှာပါ။ Latin America နိုင်ငံတွေရဲ့အကြီးအကဲမှာတော့အခု Argentina နိုင်ငံကပထမအဦးဆုံးဖြော်ပြရေးမှတ်တမ်းဖြစ်ပါတယ်။သူတို့အဖွဲ့ကတောင်အမေရိကတိုက်ပြီးသွားရင်ဥရောပနိုင်ငံတွေကိုလည်းသွားပြီးတော့ဖြော်ပြဖို့ရှိပါတယ်ရှင်။ကမ္ဘာမှာအလားအလျောက်မျိုးသမီးဖြစ်နေရွေးချယ်ခံရတဲ့ဟောလိဝုဒ်အမင်းသမီးဘယ်သူလဲဆိုတာပြောပြချင်ပါတယ်။အော်စကာဆုရမင်းသမီးဂွိနက်ဘယ်လ်ထရိုဟာ2013ခုနှစ်အတွက်ကမ္ဘာအလားအလျောက်မျိုးသမီးဖြစ်နေ People Magazine ကရွေးချယ်လိုက်တာပါ။ဒါကြောင့်ကမ္ဘာအလားအလျောက်တရဖူဆောင်းထားတဲ့ American အဆိုတော့ Beyonce သူ့ရဲ့နေရာကိုဖယ်ပေးလိုက်ရပါတယ်။ကလေးနှစ်ယောက်အမေအသက်40ရှိပြီဖြစ်တဲ့ဂွိနက်ထာတပတ်မှာ9ရက်လေ့ကျင့်ခန်းမှန်မှန်လုပ်လို့အခုလိုမျိုးသူ့ရဲ့ခန္ဓာကိုယ်အလားကိုထိန်းထားနိုင်တာလို့သူကပြောပါတယ်။လေးချင်ငယ်လုံးရင်ကျမပို့ပြီးတော့လဲနုပြိုသလိုခံစားရတယ်ပို့ပြီးတော့အားရှိလာသလိုလဲခံစားရပါတယ်တဲ့ကျမလေးချင်ငယ်အဆလို့တုံးကတော့ငါအစင်တော့ပြေမှာမဟုတ်ဘူးလို့ထင်ထားတာပါတဲ့အခုတော့သွားတိုက်ရသလောက်ကိုလွဲကူနေပါပြီလို့ခွန်းနက်ကပြောသွားပါတယ်ကိုပလေးရော့ဂီတာအဖွဲ့ရဲ့ပင်နိုင်အဆိုရှင်ခရစ်မာတင်နဲ့လက်ထပ်ထားတဲ့မင်းသမီးခွန်းနက်ဘက်ထရိုအတွက်ဒါဟာ People's Magazine ရဲ့ကမ္ဘာအလှဆုံးအမျိုးသမီးစီးရင်မှာ၄ချိန်မြောက်ပါဝင်ခံရတာဖြစ်ပါတယ်ဒါမဲ့ဒီတစ်ခါကတော့ပထမအဦးဆုံးဖြစ်နေမဂ္ဂဇင်းမျက်နှာဖုံးမှာပါဖော်ပြခံရတာပါမင်းသမီးခွန်းနဲ့မှာ၈နှစ်အရွယ်ရောက်ပြီဖြစ်တဲ့တမီးလေး Apple နဲ့9နှစ်သား Moses ဆိုတဲ့ကလေးနှစ်ယောက်ရှိပါတယ်သူအဲ့ဒီကလေးတွေမွေးပြီးတဲ့ကသူ့ရဲ့အမှုပညာအလုပ်တွေကိုရှော့ပြီးတော့လုပ်ခဲ့တာပါသူကအခုတော့အချက်ပြုတ်အစားအသောက်ရေးသားပြီးတော့ထုတ်ဝေနေတာပါသူ့ရဲ့အခုဒုတိယမြောက်စာအုပ် It's All Good ဆိုတဲ့စာအုပ်ကတော့ဒီလမှာပဲထုတ်ဝေဖြန့်ချိလိုက်တာဖြစ်ပါတယ်သူကအင်တာနက်ပေါ်ကနေပြီးတော့အဝတ်ထည်နဲ့လူသုံးပုံပစ္စည်းတွေရောင်းချတဲ့အလုပ်ကိုလည်းတည်ထောင်ထားတာပါသူ့ရဲ့ website ကတော့ group.com စလုံးပေါင်းက goop.com ဖြစ်ပါလိမ့်ရှင်ဒီသတင်းပတ်အတွက် TV Magazine season ကတော့ဒီလောက်ပါပဲခင်ဗျာ VOA TV season တွေကိုနေ့စဉ်မနေ့9နာရီခွဲတိုင်းမှာ season တက်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့ season တက်မပြောင်းခင်အထိအချိန်ချိန်ထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်VOA TV Magazine season ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။